You know who they put time in the room, you can't have time now. Oh, never leave you home. Talking to you. Talking to you for money, that room. Down the phone. Down the phone, money. Talking to you, Peter Yoga with an alibi of all. Do not a situation. Hobby. Situation, I see, actually, I see you on the pedal. Matador. See you, I am allowed that. You know, I don't know, Naya, Tayako, they allow you. Tame Sabi, a chain, a massadi in chain. Massang, Mulina, Massang and Dino, no Miare, no. Sure, I did a Pumiana, she. I sat out here in Nabanja, Rotianga, they do their chalcet. Joe, a good day at Bones and a poor little good one, no? They allow them so, no? So, no, do not have an initiative. ดูหน้าล่ะอัตตะ60ลောက်กันนะโอ้บรรณนิชิบิโหอะกู60กว่า60กว่างานนี่ต้องชิวอ่ะล่ะครับบลูคันซ่าเลยดูหน้าอะกูมาท่านน่ะมาท่านน่ะเออมาตั้วมาล้านน่ะเออเตียสังฆานี่ไปตั้วแล้วมาตั้วน่ะเนาะอะลูอยู่ดิแค่อะลูဖြစ်တော့ดูมาบรรณจริงกูแหละดูมากูเฉิงเนี่ย60 ถ้าเอาไซด์เลยลุกโกมเอ้ยเวรี่กู้แก่ไทม์มาโอ้โหปี่ถ้าอะอำมันเว้ยถ่ายอะลงว่าดุนากองไว้ถ่ายชะไล่တော့ยาอีน้ํามาได้เจอเลยเอ้ยอะลงว่ากองว่าล่ะดุนาล่ะมาตั้วดูยาดิซี้จูตั้วยาดาดูจะมาอืมอ๋อเนาะชินๆนี่ดาดุนาเนี่ยกองจริงไม่กองจริงสุดอะจี้หลั่นตีว่ะโอเคครับเสียยาโอ้ปี่งาเน่ตองมามิมิดาดุนาพี่တော့มาลงว่ามาเตียสแกนวนลุเมียงถ่ายท่าลุเมียอ๋อ ยุสวะซงเปียวยต้วยเล่วนตาเราบรู้มาอศีไม่ปีเลยได้อนิจจาตะคู่ปะเนาะครับจี้ยันได้ติเลยครับโอเคเอ่อติตตาอยู่เว้ยอလုံးซုံเว้ยก้าวมนาได้ปုံมาเย็นแท้มาบลูปิติเพียรโหกูก้าวตอดอะยังวันตาดาบะเสียอายก็ต้วยขึ้นไหนเนี่ยต้วยอยู่ยาบีลาขึ้นไหนเนี่ยลาอยู่ยาเลยนะปิซี้จูเนี่ยปะตะติดอเดซ้าขึ้นไหนเนี่ยซ้าอยู่ยาเลยซ้าขึ้นไหนเนาะมาซ้าเนี่ยอะตักกูญาซ่องเนี่ยอะซ้าลิ่ดอช่อเออลุงรู้ป่ะเนาะมันเต
ောက်ခင်ထွေးပြောက်ကဘောင်းဝဲဝစ်ချွတ်သွားတယ်တော့ဘယ်ခရီးအလူလူလိုက်လေဘာလို့မပြန်လာခဲ့အော်တန်းစီစရာမလိုဘူးဘယ်နှယောက်လာတာ10ယောက်10ယောက်မလီဟော10ယောက်ခွဲလား10ယောက်အော်နေလာခဲ့လားအာ20နဲ့10ရနေလို့ပြောလိုက်ဟုတ်ကူလေ20နော်ဟုတ်ကဲ့ဆိုတော့စီစီတယောက်တည်းတယောက်တည်းကတော့26နဲ့လာခဲ့လားတယောက်တည်းတက်တန်းစီစရာမလိုဘူးဟိုက0 0ဘာဖြစ်ဘူးမလဲနောက်ဆုံးဝင်ပြီးတော့ပြီးပြန်သွားတော့နော်အကြာကြီးနေစရာမလိုနော်မလိုတော့တော့26နဲ့လာခဲ့လေနော်26အေးဟုတ်ပြီနော်အေးဟုတ်ပြီရတယ်ဟုတ်ပါတော့ဟုတ်ကဲ့မြို့ဒီဒါတော့ကျွန်တော်တို့ဒေါခင်ထွေးတောင်တကုန်းကနေလာတယ်တော်တော့ဒူးနာလာ5နှစ်စီဂျိုကတော့ပြောရတဲ့အတိုင်းပဲဟိုလုံးဝ130နဲ့ဘတ်ဆူတန်ဒီလေဒီလေထပ်ကြောက်ပဲရှိတယ်နော်ဆိုတော့အထုံးစားတယ်သူပြောတယ်နော်သူကပဲလူတယောက်ကဟိုကရှောင်းဒီယာရှောင်းဟိုကမစားဒီယာမစားနဲ့ဖြစ်စင်တော့ဖြစ်ဆိုပြီးဇုတ်အုပ်တာကြီးလည်းရှိတယ်အဲ့ဒါမျိုးကြီးမဖြစ်တော့မဖြစ်ဘူးဖြစ်တော့မလွယ်ဘူးအဲ့ဒါမျိုးကြီးရှိတယ်ပေါ့နော်ဆိုတော့ဒီနေသားတစ်ခုမှတော်တော်ကြီးပဲသူစားတောက်လို့ရလာတဲ့အကြောင်းတရားလေးတွေရှိတယ်ပေါ့ဒူးနာလာလည်း5နှစ်လုံးမသွားလို့လာလို့အဆင်ပြေတဲ့အနေထားရိုးစောဆုံးပြောခုနပြောခဲ့သလိုပဲတွိုင်းလုံးဝင်လို့မရတဲ့အနေထားတစ်ခုပါနေပြီအခုဒါသူဒီ၅ချိန်မြောက်မှာပဲလုံးလုံးကြီးကိုပဲသူကောင်းသွားခဲ့တယ်။အထိုင်ထောက်တော့လုတ်ပြသွားခဲ့သူဒူဘလောက်ထိကောင်းတယ်လဲဆိုတဲ့အနေထားတစ်ခုပေါ့နော်။ဒီသဘောလေးပါပဲ။အဲ့တော့ဆက်လက်ပါရင်ဖြစ်မယ်အမျိုးတွေလည်းအများကြီးကြံရှိသေးတယ်တော့ကြောင့်တူတူတယောက်မကြံကာရွားပြီးကျွန်တော်မျိုးများအားလုံးပဲတက်ရှိလို့ကြားမှာကြပါစေဗျာ။